အားလုံးမင်္ဂလာပါ Revolution Channel လေးကနေပြန်ကြိုဆိုလိုက်ပါတယ်ဒီနေ့ reaction လုပ်ပြီးသွားမယ့်အကြောင်းအရာလေးကတော့မန္တလေးသို့စစ်ကြေညာသံဒါမှမဟုတ်မန္တလေးသို့48မိနစ်ပဲသွားရင်ရောက်တော့မယ် PDF စစ်ကြောင်းကြီးအကြောင်းကိုကိုလူမျိုးကျော်နဲ့ဘယ်လိုပြောရလဲဆိုတာကိုဗီဒီယိုလေးကို reaction လုပ်ပြီးသွားမှဖြစ်ပါတယ်အားလုံးပဲမကြည့်ရသေးမိတ်ဆွေတွေရောကြည့်ပြီးသေးမိတ်ဆွေတွေရောထမှန်ကြည့်ကြနေဆိုရင်တော့ကျွန်တော်နဲ့အတူလိုက်ကြည့်ရင်လည်းမိမိတို့ထင်မြင်ယူဆချက်ကို comment မှန်းကလေးရပါတယ်ကယ်ရီရှင်ဗီလီယိုစလိုက်ကြရအောင်ထုံးစစ်တွေအကြောင်းကိုကျွန်တော်စပြီးတော့ပဏာမကြောက်ပြခြင်းပါတယ်မရယာစင်ကူထုံးစစ်မန္တလေးကိုရောက်ဖို့48မိနစ်အလိုအေဖာဘီလက်မီစက်ရုံဝင်ရောက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးအေဖာဘီလက်မီစက်ရုံကစက်ရုံကနေမန္တလေးကိုတွားရင်48မိနစ်ပဲကြာတယ်ကီလို100အထက်မောင်းရင်မိနစ်30လောက်ပဲကြာမယ်ကြောက်လာအဲ့တော့ဒီကိစ္စနဲ့ဆက်ဆက်ပြီးတော့ကျွန်တော်ပြောချင်တာက NDI PDF PDF ပူပေါင်းတက်တွေမရယာကိုထိုးစစ်ဆင်တဲ့အချိန်မှာဒီကနေ့ဆိုရင်စစ်တုံးပန်းနဲ့စစ်သားမိသားစုဝင်ပေါင်းရှာနဲ့ခြေပြီးတော့ထိမ့်သိမ်းရရှိပါတယ်နောက်တစ်ချက်ကစင်ကူတိုက်ပွဲဟာလဲမအလာဘူးထပ်ပြီးအဆိုင်ထိစီခဲ့ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်မရယာကနေအဖာဘီလက်မီစက်ယုံကိုတိမ့်ပိုက်ထားနိုင်တဲ့အခြေအနေကိုရောက်လာပြီဖြစ်တဲ့ MDY PDF MDY PDF ကတိုက်ဆွမ်းရည်MDI PDF နဲ့ပကဖမြရဲ့စီယုံစီလုံးမှုညီညွတ်မှုဒါရီယာကျွန်တော်တို့လေးစားအားရဂုံယူစရာဖြစ်ပြီးမန္တလေးဖြစ်တဲ့အလေပါတိုင်းစစ်ဌာနချုပ်ကိုရောက်ဖို့တနအီလောင်မလို့တဲ့ခီးမှာတတိုင်းပြည်လုံးကအဓိကမန္တလေးကပြည်သူလူထုကြီးက MDI PDF ကမန္တလေးမြို့တော်ကိုစစ်ချီလာခဲ့ရင်မန္တလေးသားတွေ MDI PDF တို့အိမ်ပြန်လာခဲ့ရင်တောင်းတောင်းဖြတ်ဖြတ်ကြိုးဆိုကြဖို့လုံးဝမမေ့ပဲထမင်းချက်ထားဖို့လည်းထပ်မှာကြည့်လေးလေးဗျာဒီလိုပဲတစ်ဖက်မှာဒီနေ့နောက်ဆုံးအချိန်များအရကြောင်မေးဒီဘောလာချိုးမိုးကိုမိုးမိတ်နောက်ချိုးစီရီတာစီနဲ့ဆက်လက်ထိုးစစ်ဆင်လျက်ရှိပါတယ်မိုးကမန္တလေးလမ်းမကြီးပေါ်မှာဒေသခံထောင်ထဲချီပြီးထွက်ပြေးနေရပါတယ်မိုးကတကြောကိုဖက်စစ်တက်ဟာငါတို့မရရင်မြို့ကိုဖျက်မယ်ဆိုတော့ရှုံမာတဲ့အချံစီနဲ့မိုးကမြို့ပေါ်ကိုတရဇက်ဘုံကြီးကျဲချနေတဲ့အတွက်ပြည်သူလူထုကဂယုစိုက်ပေးဖို့အထူးမှာချလုပ်ပါတယ်ရှမ်းမြောက်တခွင်နဲ့ရှမ်းမန်းစစ်စင်ကြီးဟာမန္တလေးပြင်းတွင်လာရှုံမိုးမိတ်တီဘောနောင်ချိုးမိုးကုတ်ကြောင်မဲနမတူတိန်နီအဆရှိတဲ့ရှမ်းမြောင်တခွင်လုံးအပြင်ပေါ်နော်မန္တလေးတိုင်းတဲ့အထိဝင်ရောက်လို့လာနေပါပြီဒီလိုအုံကြွကြွထိုးစစ်ဆင်နေတဲ့အချိန်မှာစကိုင်းမကွေးကရင်ကရင်နီအဆရှိတဲ့ချင်းချင်းဆိုလဲဟန်ချက်ညီမတူပြီးပါလာပါတယ်ကရင်နီနဲ့ကရင်ကတော့ကရင်နီကတော့ခိတလူသူလက်နဲ့ကြည်စံခဲယံစူဆောင်းရှာဖွေနေတယ်လို့ကျွန်တော်တို့ကြားသိရပြီးကရင်ပြည်နယ်ဘက်မှာလည်းဒရုန်းနဲ့တိုက်ခိုက်မှုဒီနေ့ဘုံချဲမှုစတင်ဆောင်ရွက်လိုက်ပါပြီအဲ့တော့အရက်၄မျက်နှာအရက်၈မျက်နှာအရက်၁၆မျက်နှာထအောင်ပြေးပြီးမှမကျန်ထိုးစစ်စင်မဲတော်လန်ထိုးစစ်ကြီးကိုတတိုင်းပြည်လုံး nation wide operation ဆိုတဲ့နိုင်ငံလုံးဆိုင်ရာထိုးစစ်ကြီးအဖြစ်တော်လန်ထိုးစစ်ကြီးအဖြစ်တော်လန်စစ်စင်ရေးကြီးအဖြစ်ဆောင်ရွက်မယ်လို့အန်တဂျိတ်ဂျိတ်အားတခဲခဲနဲ့ကျွန်တော်တို့ပြည်သူလူထုအုံကြွကြွရှိနေတုံးပါပဲဒီကနေ့စိတ်မကောင်းတဲ့အတိုင်းတစ်ခုကျွန်တော်တင်ပြခြင်းပါတယ်စကိုင်းတိုင်းစာလင်ကြီးမြို့နယ်မှာပြည်သူ၂ယောက်ကို NUG MOD လောက်ကန်တက်ရင်28က
ဒါမဆိုင်တတ်တော်ကိုသိရတယ်တနက်နေ့နောက်စီကိုတဲတဲ့ပြစ်တက်လိုက်တယ်ဆိုတဲ့တည်င်းတက်လာပါတယ်28ရက်နေ့မှာဖြစ်ပွားခဲ့တဲ့ကိစ္စဖြစ်ပြီးဒီတည်င်းမထွက်အောင်ဖုံးဖိထားကြပါတယ်ဒေသခံတွေကလည်းနိယာရကြောက်ရဖက်စစ်တဲ့ကြောက်ရပီဒီအက်ကြောက်ရပကပကြောက်ရပလပကြောက်ရပပကြောက်ရနဲ့အကြောက်တရားမြောင်များစွာတဲ့ဒီတည်င်းဟာဖုံးအုပ်ခံထားရပါတယ်အဲ့တော့ကို PDF ဆိုရဲပြည်သူကာကွယ်ရေးအတွက်တက်လို့အမိခံမယ်ပလာဖပါဖပကဖလို့ပြည်သူကာကွယ်ရေးပြည်သူအုပ်ချုပ်ရေးပြည်သူဘာညာရေးလို့ခေါင်းစဉ်တက်အမိခံမယ်ဆိုပြည်သူကိုစောင့်ရှောက်ဖို့လိုအပ်ပါတယ်အဲ့တော့စာလင်ကြီးတရင်28ဒါမဆိုင်တက်တော်ကိုဒီနေရာကနေတဲ့တဲ့ပြောလို့တာကပြည်သူကိုတနက်နဲ့နောက်စီကိုပြစ်တက်လောက်အောင်ထိပြည်သူလူလူကဘာအဖြစ်များကျူးလွန်တယ်လဲလို့ဒီနေရာကနေနံပါတ်1တစ်ချက်မိကွန်ထုတ်ပါနံပါတ်2တစ်ချက်ဖြစ်စဉ်ကိုကျွန်တော်ထပ်မံအတည်ပြုတဲ့အချိန်မှာစာလင်းကြီးမှာအဘတ်တွေစက်မှုဝန်ကြီးဌာနရဲ့ချီမြင်တဲ့အထည်ဆက်ယုံစွန့်ပြစ်တစ်နှစ်လွန်ခဲ့သောတစ်နှစ်ကျော်ကစွန့်ပြစ်ထားတဲ့ဆက်ယုံကြီးတွေရှိပါတယ်အဲ့ဒီဆက်ယုံကြီးမှာတန်တူတန်ဆတွေထမင်းလေးတဝမ်းစားရဖို့တွားကောက်လို့တဲ့ဒူးထောက်ရွာသားနှစ်ယောက်ကိုနောက်စီကိုတနေ့တဲ့ပြစ်လိုက်ပါအဲ့ဒီကိစ္စကို NUGMOD ကပြင်းပြင်းထန်ထန်အရေးယူပါလို့ကျွန်တော်ဒီနေရာကနေတိတိကျကျပြောကြလိုပါတယ်။ဘာကြောင့်ဒီစကားကိုပြောလဲဆိုတော့ပြည်သူကြွေးတဲ့ထမင်းကိုစားပြည်သူပေးတဲ့ငွေနဲ့လက်နက်ဝယ်ပြည်သူစီကယူဆောင်လာတဲ့အရာတွေနဲ့ပြည်သူကိုပြန်နှိပ်စက်တပ်ဖြတ်မဲ့ဖက်စစ်စစ်အာဏာရှင်လိုပုံစံမျိုးချိုးလာရင်ဘယ်တကောင်သားမှလက်မခံဘူးလို့ဒီနေရာကနေကျွန်တော်တိတိကျကျသတိပေးပါတယ်။ခဲအားလုံးပဲအခုဆိုရင်တော့ကိုလူမျိုးကျော်ပြောတဲ့စကားနဲ့ပတ်သက်ပြီးတော့အားလုံးကဘယ်လိုမျိုးထင်မြင်ယူဆမိပါလဲ။မိမိရဲ့ထင်မြင်ယူဆချက်ကိုအော်ကွန်မန့်မှန်တော်ပြလို့ရပါတယ်။ဒါတော့ PDF တွေအနေနဲ့ PDF ဆိုပေမဲ့လည်းဒီလိုမျိုးစိတ်သက်ရှိတဲ့သူတွေအနေနဲ့အဆင်ပြေပါဦး။ဒါစာလင်းကြီးမျိုးဖြစ်သွားတဲ့ကိစ္စပါ။အားလုံးလည်းသိပြီးသွားပြီလို့ထင်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဘယ်လိုထင်မြင်ယူဆလဲဆိုတော့အောက်ကမှာကွန်မန့်မှန်ခဲ့ပြလို့ရပါတယ်။ဗီဒီယိုလေးဆက်ကြည့်အောင်။လူမျိုးကျော်တတ်နိုင်မရှိပါဘူး။ဒါပေမဲ့ငါတို့ရှင်ထဲမှာတရားမျှတမှုနဲ့အမှန်တရားရှိတယ်ဆိုတာမှတ်ထားပါဘာဒီလက်နက်ကင်တဲ့လူတစုကိုလူတွေကိုပြည်သူလူထုကနောက်တစ်ခါထက်ကြောက်ရမယ်ဆိုရင်ဒီဒေါ်လာရင်းငါတို့မလုပ်ဘူးရှင်းပါတယ်နော်လက်နက်ကင်လူစုတွေရဲ့ပြည်သူလူထုကိုနှိမ့်ဆက်ခြင်းမဲ့မှုညှဉ်းပန်းမှုဖောက်လွဲဖောက်ပြန်လုပ်မှုတိုင်းပြည်ကိုဂုတ်ခွစည်းမှုတွေကြောင့်ဒီကနေ့ຫນွေဦးတော်လိုင်းကြီးဖြစ်လာတာလို့ခမားတို့ခေါင်းထဲမှာငြင်းငြင်းမှတ်ထားပေးပါအဲ့ဒီတနတ်တွေကင်ထားတဲ့လူစုကြီးကိုနောက်တစ်ခါပြည်သူကကြောက်ရမယ်ဆိုရင်ကျွန်တော်တို့ဒီတော်လိုင်းကြီးကထွက်လိုက်ရပါလိမ့်မယ်နောက်ထပ်ဒီအဖြစ်မျိုးလုံးဝထပ်အဖြစ်မခံနိုင်ဘူးအနာဂတ်နိုင်ငံတော်မှာတနတ်ကင်ထားတဲ့လူတစုဟာပြည်သူလူထုရွေးကောက်တင်မြောက်တဲ့အယတ္တအစိုးရရဲ့ဩဇာကံအမိန့်ခံပြည်သူလူထုရဲ့ကြုံမဲ့ဖြစ်ရမယ်ဆိုတဲ့မူကိုအကူတွေကခိုင်ခိုင်မာမာမချတော့ရင်နောက်တစ်ချိန်ဖက်စစ်အာဏာရှင်ကိုတိုက်ပြီးနိုင်ရသွားတဲ့နေ့အဲ့ဒီတနက်ကင်ထားတဲ့လူစုကိုပြည်သူကပြန်ကြောက်နေရမယ်အဖြစ်မျိုးဖြစ်နေမယ်ဆိုရင်တော့ဟွကျွန်တော်တို့ဒရိုင်းကြီးတော့တန်းနဲ့ချီတဲ့လူတို့ရဲ့ဘော်ဒီအတက်တွေစွန့်လို့ခဲ့ရတဲ့ဝိညာဉ်တွေရဲ့တွန့်တန်းနေတယ်လက်ရှိတိုက်ပွဲဝင်နေတဲ့ညီငယ်ညီမငယ်တွေအကိုတွေမောင်တွေဦးလေးတွေတော်လန်မျိုးဆက်အသီးသီးရဲ့စွန့်လို့ပေးဆက်မှုဟာအဟောတိကံဖြစ်သွားပါလိမ့်မယ်။အုပ်စုဖွဲ့တိုင်းလူများတိုင်းတနတ်ရှိတိုင်းအင်အားကြီးတိုင်းပတ်စံရှိတိုင်းအနိုင်ကျင့်တဲ့ဖိနှိပ်တဲ့စနစ်ကိုစန့်ကျင်နေတယ်လို့ဒီနေရာကတိတိလင်းလင်းကြေညာပါတယ်။တပတ်မှာတပတ်မှာဖက်စစ်တပ်ကိုချီမုံမှု MDY PDF မိုးကုတ်ဖြူဟာပကဖားရီမြင်းအပြင်ဦးလွင်ခရိုင်ပကဖားရီအုံနဲ့ကျင်းနဲ့အားနဲ့အင်းနဲ့စစ်စင်နေတာအဲ့ဒီစကိုင်းတိုင်းမှာအဲ့စာလင်းကြီးမှာဖြစ်တဲ့ပြဿနာကျွန်တော်တော်တော်ဒေါသထွက်ပါတယ်စိတ်တူပါတယ်စိတ်ပြတ်ပါတယ်မနေ့ကပဲစကိုင်းတဲ့ကညီကိုတော်တို့ညီညွတ်ကြပါလို့တဖွားဖွားအနူးညွတ်မြစ်တာရက်ခံခဲ့တယ်ဒီကနေ့ထွက်လာတဲ့တရင်ကအဲ့ဒီစက်ယုံလေးကိုတန်တူတန်ဆဝင်ကောက်လို့တဲ့စာလင်းကြီးက
အမတ်တေစက်မှုဝန်ကြီးဌာနချီမင်းနဲ့အထည်ဆက်လွန်ခဲ့သောတနစ်ကျော်တည်းကစစ်တပ်ကစွန့်ပစ်သွားပြီးလွန်ခဲ့သောတနစ်ကျော်တွင်းမှာပါကပါပါလာပါပါပါအဖွဲပေါင်းစုံအိုက်ဆက်ယုံထဲမှာယူကျင်တိုင်းယူခိုးကျင်တိုင်းခိုးပြီးမှဒီကနေ့စားနေရမရှိလို့ပြည်သူလူနှစ်ယောက်ကတန်တိုတန်သာလေးဝင်ကောက်တာနောက်စီငယ်လေးတဲ့ပြည့်ရတဲ့လားကွာပြည်သူချိန်သာတင့်ပါလိမ့်မယ်နော်လို့ဒီနေရာကထက်ခါတလဲလဲပြောနေပါလေဒီကိစ္စကို NUG MOD ဝန်ကြီးဌာနက MOD ဝန်ကြီးဌာနကာဝေးဝန်ကြီးဌာနကချက်ချင်းတိုက်ရိုက်အရေးယူပါလို့ကျွန်တော်တို့ဒီနေရာကနေပြင်းပြင်းထန်ထန်တောင်းဆိုပါတယ်တကယ်လို့ဝင်ရောက်ယူငင်ခဲ့လို့ဥပဒေနဲ့မညီခဲ့ရင်တော့ဥပဒေရအဖြစ်ပေးလို့မရောက်တာတနက်နဲ့နှစ်ဖူးတည့်ပြစ်ရမရိုင်းလိုက်တဲ့အလုပ်ရက်တွေနောက်ထပ်တစ်ခါထပ်ဖြစ်လာရင်တော့ကျွန်တော်တို့နှလုံးသားကခွင့်လွတ်နိုင်ပါမလားလို့တော့တန်လျာဖြစ်မိတယ်ဟုတ်ပြီဒါကတော့စီးရေးပိုင်းဖြစ်ပါတယ်အဲ့တော့စီးပွားရေးပိုင်းကိုဆက်ပြောမယ်ဆိုရင်ဟစ်တစ်ခုပေးလိုက်ပါမယ်မြန်မာပြည်မှာဖွင့်လှစ်ထားတဲ့ဘန်တွေကဘန်တွေမှန်သမျှဟာငွေမဲခွာချမှုကိုဆောင်ရွက်နေတဲ့လုပ်ငန်းတွေအဖြစ်ပဲရှိပါတယ်ပေတိုင်းပြည်ကမှဗန်တစ်ခုနဲ့တစ်ခုအပြန်အလှန်အတိမတ်ပြုနားလေစာကျွန်တော်ရေးထိုးထားတဲ့အဆင့်မရှိပါဘူးဗန်တွေကပတ်စံတွေအကုန်ထုတ်ထားဖို့ဒီနေရာကနေပြောလို့ပါတယ်ဘာကြောင့်ဒီစကားကိုလူနဲ့ကြောင့်မင်းပြောလဲဗန်တွေကပတ်စံတွေကိုထုတ်ဖို့မင်းဘာလို့ပြောလဲကျွန်တော်တို့တလောကပြောခဲ့တယ်နော်ရွှေတိုင်းတွေဖမ်းတယ်ဒေါ်လာသမားတွေဖမ်းတယ်စံကုန်တွေဖမ်းတယ်စီတီမတ်ဖမ်းတယ်အခုဗန်လုပ်ငန်းခုနှစ်ခုကိုဗန်ခုနှစ်ခုကိုဖန်စီဖို့ချိတ်ပိတ်ဖို့အရေးယူဖို့စတင်ဆောင်ရွက်နေပြီအခြားသောဘန်တွေလည်းပါဝင်လာမှာဖြစ်ပါတယ်ယူမဘန်တို့ AIW AYE တို့ပါလာပြီသူတို့ရဲ့ပနာသင်းတဲ့ရွှေဘန်တို့ကမောစာဘန်တို့တော့မပါသေးဘူးဖက်စစ်တပ်ဟာငွေလိုနေပါပြီနောက်တစ်ချက်ကဖက်စစ်တပ်သွားနေတဲ့လမ်းကြောင်းဟာရှိသမျှလုပ်ငန်းအားလုံးကို900ခု800ဘာကြောင့်လဲဒီလားပြည်တွင်းတန်ဃာတော်တွေကလွတ်မြောက်နေပြီကတန်ဃာတော်တွေပေါ့ပြည်ပကတန်ဃာတော်များမှလည်းအတန်တိတ်နေပဲအလုံးမဲ့ဒါလေးရတော့ကိုလူမြတ်ကျော်ပြောရတဲ့ဇာလိမ့်မှဖြစ်သွားတဲ့ကိစ္စလေးပေါ့နော်ဒီကိစ္စလေးနဲ့ပတ်သက်ပြီးတော့ NUG အနေနဲ့ဘယ်လိုမျိုးဖြေရှင်းပေးမလဲဆိုတာကိုကျွန်တော်တို့စောင့်ကြည့်မှာဖြစ်ပါတယ်ဒီဗီဒီယိုလေးတော့ဒီလိုနဲ့ဆုံးသလိုက်ပါတယ် Revolution Channel လေးမှာတော့နေ့စဉ်တက်လာသမျှသတင်းတွေကအကောင်းဆုံးသတင်းတွေကို up to date အနေနဲ့ထုတ်လွှင့်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်အလုံးမဲ့နောက်ထပ်ဗီဒီယိုလေးကိုဆက်လက်ပြီးအားပေးပေးဖို့ဖိတ်ခေါ်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်